မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာမိတ်ဆွေတို့ Facebook မှာကျွန်တော်တို့စာသားတွေစလုံးတွေကိုတင်တဲ့အခါမှာစလုံးအနဲ့မဲမဲကြီးတွေနဲ့တင်ပုံတင်ပြီးစလုံးပုံစံမျိုးစုံနဲ့ဘယ်လိုတင်ရမလဲဆိုတော့မိတ်ဆွေတို့ကိုကျွန်တော်ဒီကနေ့မျှဝေသွားမှာဖြစ်ပါတယ် Facebook မှာပုံမှန်တင်မယ်ဆိုရင်တော့ဥပမာကျွန်တော် Facebook ထဲကိုဝင်ပြီးတော့မိတ်ဆွေတို့ကိုပြသမှာဖြစ်ပါတယ်ဥပမာဒီနေရာမှာ what on your mind ဆိုတဲ့မှာကျွန်တော်တို့ကဒီမှာ text စာသားတွေကိုကျွန်တော်ရိုက်လိုက်မှာဖြစ်ပါတယ်ဥပမာ hello how are you ဆိုပြီးတော့ကျွန်တော်ရိုက်လိုက်မှာဖြစ်ပါတယ် how are you ဆိုပြီးတော့ကျွန်တော်ရိုက်လိုက်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့မိတ်ဆွေဒါကျွန်တော် publish မထားဘဲနဲ့ကျွန်တော်စမ်းသပ်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော် only me ပဲထားပြီးတော့ဒီကောင်စမ်းသပ်မိတ်ဆွေတို့စမ်းသပ်ပြမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီစာလုံးပဲစလုံးဟာ Facebook မှာတော့ဒီပုံစံပဲကျွန်တော်တို့မြင်တွေ့ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကစာလုံးပုံစံအသက်ဆန်းလေးတွေနဲ့ဘယ်လိုလုပ်ရမလဲဆိုတာမိတ်ဆွေတို့ဒီကနေ့ကျွန်တော်ပြသသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒါဆိုရင် Facebook ထဲကပြန်ထွက်လိုက်မှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့က Google သို့မဟုတ် Chrome browser တစ်ခုခုကိုဝင်ပြီးတော့ကျွန်တော်တို့သွားပြီးတော့လုပ်ရမှာဖြစ်ပါတယ် Chrome browser နဲ့ပဲဝင် Google နဲ့ပဲဝင်လို့ရပါတယ်ကျွန်တော် Google ကနေပြီးတော့ဝင်လိုက်မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဟောဒီ search bar နေရာလေးထဲမှာကျွန်တော်တို့က yaytext.com ဆိုပြီးတော့ရိုက်ရမှာဖြစ်ပါတယ် search bar နေရာလေးထဲမှာ yaytext.com ဆိုပြီးတော့ရိုက်ရှာလိုက်ပါခင်ဗျာပြီးရင် website ထဲကိုဝင်ကြည့်ပါခင်ဗျာဟုတ်ကဲ့ဒါဆိုရင်တော့ကျွန်တော်တို့ website ထဲကိုရောက်သွားပြီဖြစ်ပါတယ်ဒီပေါ်ကမြင်းသုံးချောင်းနေရာကိုဝင်ကြည့်လိုက်မယ်ဆိုရင်ဒီပုံစံမျိုးကျွန်တော်တို့မြင်ရမှာဖြစ်ပါတယ်ဒီမှာကတော့စာလုံးပုံစံမျိုးစုံကိုသူဖော်ပြထားတာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့က Facebook မှာဖြစ်စေ TikTok မှာဖြစ်စေ Twitter မှာဖြစ်စေ Instagram မှာဖြစ်စေကျွန်တော်တို့စာလုံးပုံစံကျွန်တော်တို့အထူးဆိုင်းရည်တွေနဲ့တင်နေတယ်ဆိုရင်တော့ဟောဒီအပေါ်ကိုဆွဲတင်လိုက်ပါခင်ဗျာဒီမှာမိတ်ဆွေရေးခြင်းတဲ့စာကို your text ဆိုတဲ့နေရာမှာကျွန်တော်တို့ကရေးပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီနေရာမှာ hello how are you လို့ပဲကျွန်တော်လွယ်ကူကူကျွန်တော်ရေးလိုက်မှာဖြစ်ပါတယ် hello how are you ဆိုပြီးတော့ပဲကျွန်တော်ရေးလိုက်မှာဖြစ်ပါတယ်ခင်ဗျာဒါကတော့မိတ်ဆွေတို့ကိုကျွန်တော်နမူနာပြတဲ့အတွက်ကြောင့်လွယ်ကူကူဒီလိုရေးလိုက်ရရင်ဖြစ်ပါတယ်ကျွန်တော်တို့စာလုံးအမဲနှစ်ကြီးတွေနဲ့တင်ကျင်နေဆိုရင်တော့ဟောဒီမြင်းသုံးချောင်းနေရာကိုသွားပါအပေါ်မှာဘိုး ITALIC Atalex ဆိုပြီးတော့ရေးထားတာရှိပါတယ်အဲ့ဟာကိုကျွန်တော်တို့ဝင်ကြည့်ရမှာဖြစ်ပါတယ်ခင်ဗျာဒါဆိုလို့ရှိရင်ကျွန်တော်တို့အစိုးရရေးထားတဲ့ hello how are you ဆိုတဲ့ဟာကျွန်တော်တို့ဒီပုံစံမှာသူကပုံစံပြထားတာရှိပါတယ် boss sarep ဆိုပြီးတော့ဒီပုံစံမျိုးလည်းရှိတယ်ဒီမှာ Atalex ဆိုပြီးတော့ဒီပုံစံမျိုးလည်းကျွန်တော်ရေးပြထားတာရှိတယ်ဒီမှာလည်းပဲ hello how are you ဆိုပြီးတော့ရှိပါတယ်ဒီအောက်မှာလည်းပဲပုံစံမျိုးစုံရှိပါတယ်ခင်ဗျာဒါကိုကျွန်တော်တို့ကကိုနှစ်သက်တဲ့ပုံစံကိုရွေးချယ်ပြီးတော့ copy ယူပြီးတော့ Facebook မှာကျွန်တော်တို့ post တင်လို့ရပါတယ်ကျွန်တော်အောက်ကဒီ bold w alternating atlas ဆိုတဲ့ဟာကိုကျွန်တော် copy ယူပြီးတော့ Facebook မှာတင်ကြည့်မှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်ကျွန်တော် Facebook ကိုဝင်ပြီးတော့ post တင်မှာဖြစ်ပါတယ်ခင်ဗျာ Facebook ထဲကိုဝင်ပါမယ်ဒီ what on your mind ဆိုတဲ့နေရာမှာကျွန်တော်တို့ကအစော copy ယူလာတဲ့စာသားကို paste လုပ်လိုက်မှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်စာသားပုံစံလေးဟာဒီပုံစံမျိုးလေးဖြစ်သွားပြီဖြစ်ပါတယ် privacy ကိုကျွန်တော်ကစမ်းသပ်တဲ့အတွက်ကြောင့် only me ထားပါတယ်ပြီးရင် done ကိုနှိပ်ပါတယ်ခင်ဗျာဟုတ်ကဲ့ပြီးရင် next ကိုကျွန်တော်နှိပ်လိုက်ပါတယ်ပြီးရင်ကျွန်တော် post တင်လိုက်ပါတယ်ခင်ဗျာဒါဆိုရင်ဟောဒီလိုစာသားလေးပြောင်းသွားပြီဖြစ်ပါတယ်ဒါအောင်မှမိတ်ဆွေမကြိုက်သေးဘူးဆိုရင်စာလုံးပုံစံမျိုးစုံကိုပြောင်းလို့ရပါတယ်ကျွန်တော်နောက်တစ်မျိုးပြောင်းပြမှာဖြစ်ပါတယ်ခင်ဗျာ Facebook ထဲကကျွန်တော်ပြန်ထွက်လိုက်ပါမယ် yaytext.com နဲ့ကိုပြန်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ဒီနေရာမှာ
ကျွန်တော်တို့ကအစိုးရတင်လိုက်တဲ့စာသားကိုမကြိုက်တဲ့အတွက်ကြောင့်ပြန်ပြီးတော့ကျွန်တော်တို့စာသားပုံစံတစ်မျိုးပြောင်းမှာဖြစ်ပါတယ်အစိုးရရေးတယ်လို့ပဲ hello how are you လို့ပဲကျွန်တော်ပြန်ရေးလိုက်ပါတယ်ဟုတ်ကဲ့ပြီးရင်ကျွန်တော်တို့ဒီဘက်မြင်းသုံးချောင်းနေရာကိုဝင်ပြီးတော့ရွေးကြည့်မှာဖြစ်ပါတယ်ခင်ဗျာဒီမှာဘာလေးကိုရွေးရင်ကောင်းမလဲဒီမှာ O အင်္ဂလိပ်ဆိုတဲ့ဟာလေးကိုကျွန်တော်ရွေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီမှာဒါဆိုရင်တော့ဒီပုံစံမျိုးစာလုံးလေးမိတ်ဆွေမြင်ရမှာဖြစ်ပါတယ် hello how are you ဆိုပြီးတော့ဒီမှာလဲဒါအောင်မှကိုကနေပြီးတော့ copy ယူပြီးတော့အစောရလို့ပဲ Facebook မှာတင်လို့ရပါတယ်ခင်ဗျာဒါအောင်မကြိုက်သေးရင်လည်းမိတ်ဆွေကြိုက်တဲ့စာလုံးပုံစံတွေကိုဒီမှာရွေးချယ်လို့ရပါတယ် CAF script ဆိုတော့ကျွန်တော်ရွေးကြည့်မှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်တော့စာလုံးပုံစံတွေဟာဒီပုံစံမျိုးကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်မိတ်ဆွေကြိုက်တဲ့စာလုံးပုံစံကိုယူပြီးတော့ဒါကို copy ယူပြီးတော့ Facebook မှာသွားပြီးတော့တင်လို့ရပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့ဖို့ Facebook မှာ post တင်စာလုံးလမ်းလေးတွေနဲ့ဘယ်လိုတင်ရမလဲဆိုတာမိတ်ဆွေတို့ကိုမျှဝေတင်ပြလိုက်ရပါတယ်ခင်ဗျာဗီဒီယိုကိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ